်သမားရှင်ခေတ္တပြုံမေအစီအစဉ်ကနေတရားထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်။အခုဆိုရင်တော့ခေတ္တပြုံမေအစီအစဉ်နောက်ဆုံး segment လေးကိုရောက်ရှိနေပြီဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီလိုလားတဲမှာလည်းမေခုံးနေအများကြီးလောက်လောက်ရှိတယ်။ရောက်နေပါတယ်။အဲ့လောက်ထဲကနေပြီးတော့ဝီလိုကမေခုံးထူတာလေးတွေကိုမှာပေါ့နော်။ပြန်ပေါင်းပြီးတော့မေခုံးအချိန်နဲ့အချိန်တိုင်းတာလေးနဲ့ပြန်မေးပေးသွားမှာ။ပြီးတော့ဒီနေ့ topic လေးပေါ့နော်။ဒါမျက်နှာပြင်တန့်စင်တဲ့အကြောင်းအရာနဲ့ပြီးတော့မေးသွားမှာပါရှင်။ပြီးတော့ကဲ okay. ။အမေတို့ကျွန်မမေးလိုက်ပါမယ်။ဘာဖြစ်လို့လဲဆိုတော့ကိုယ့်နာမည်ပါတယ်လို့ပြောရလို့ဒီတော့ပိုင်ဆိုးဆိုတဲ့အကောင့်ကမေးထားတာပါ။မေးတယ်အဲ့ဒီအကောင့်ကဟုတ်တယ်အလားပါတော်တော်ဝါဒနာပါတယ်เนาะ။ပြီးတော့ကျွန်တော်ကအရန်စီပြန်လို့ပါ။အဲမင်္ဂလာပါမမနဲ့ဒေါက်တာခင်ဗျာကျွန်တော်ကအရန်စီပြန်လို့ပါ။မဖြိုးမင်နဲ့ဘဝတူပေါ့เนาะ။ကဲကိုစီပြန်တာဘလို့သိပါလား။ဟုတ်ကဲ့ပါ။ပြီးတော့သွားလျာမှာတီရှူးလေးတစ်ထောင်တော့အများကြီးဆောင်သွားရပါတယ်။အရင်တုန်းကတော့နှာခေါင်းမေးရအစီပုလေးညှင်းညှက်ထုတ်တော့ဈိုင်းွက်လေးဖြစ်ပြီးတော့ပို့ပြီးတော့အစီပြန်လာပါတယ်တဲ့။သိကျင်တာကနည်းနည်းအရာထားကနေညမိုးချုပ်အရာဝင်တဲ့အချိန်ထိပေါ့နော်အစီပြန်တဲ့သူတွေစင်တကြလောက်ရမယ် skin care အဆင့်ဆင့်ကိုသိကျင်ပါတယ်မျက်နှာတက်တဲ့အခါမှာလည်းမျက်နှာကိုစင်တကြတက်တဲ့နည်းလမ်းလေးကိုလည်းသိကျင်ပါတယ်တဲ့ဖက်ပြပေးရမမနဲ့ဒေါက်တာလည်းကျေးဇူးများတင်ပါတယ်ဒီစီစဉ်ကိုလည်းကြိုက်လို့ငြင်းတဲ့စောင့်မျှော်အားပေးပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အသားရေအားစာကယူဆိုင်ပြီးကြည့်ပေးတယ်ကျေးဇူးတင်ပါတယ်ငြင်းတဲ့အားပေးတဲ့အကောင့်ပါရှင်နော်ပိုင်ဆိုးကအခုသူပြောတာတော့သူ့ရဲ့အသားရေက awareness skin ကိုဘယ်လိုထိန်းသိမ်းမလဲပေါ့နော်အဲ့ခါကျတော့ခုနကပြောတဲ့ cleansing အဆင့်၄တိုင်းလုပ်လို့ရတယ်နောက်တစ်ခါကျတော့သူကအစီထုတ်လုပ်မှုများတယ်အများအခါကျတော့သူကဒီမျက်နှာမှာပေါ့ဒီချွေးပေါက်တွေပိတ်သွားတတ်တယ်ဒီမျက်နှာဆဲအသေးလေးနဲ့ပေါင်းပြီးတော့ချွေးပေါက်တွေပိတ်တတ်တယ်အဲ့ခါကျတော့သူ့ကိုကျတော့ခုနပြောတဲ့ဒီ salicylic acid ပါတဲ့ cleanser မျိုးကိုရွေးပြီးသွားရင်တပတ်နှစ်ကြိမ် scrub လုပ်ပြီးအဲ scrub လုပ်ပြီးပြီးသွားရင်ဒီ cleanser ပြီးသွားရင် toner သုံးတယ် toner လည်းတေချာသုံးလို့သုံးရမယ် oily skin အတွက်အရေးကြီးရယ်အဲပြီးသွားရင်နောက်တစ်ခါကျတော့ဒီ moisturizer moisturizer အစိုးရ cream လိမ့်ပေးရမယ်သူကငါအစီပြန်လာပဲဆိုပြီးတော့မလိမ့်မနေလို့မရဘူးပေါ့နော်သူကမလိမ့်ဟိုအရန်အသားရေ6ရင်ပို့ပြီးခဏကကပို့ထုတ်ပေးတယ်ဒီအစီကိုပို့ထုတ်ပေးရင်ပို့ပြီးအစီပြန်တတ်တယ်အဲအမလို့သူ့ကိုမာချာရာဇာလိန်ကိုလိန်ရမယ်အဆိုတက်ခရင်လေးလိန်ပေးလိုက်ခြင်းအားဖြင့်မျက်နှာမှာအဆိုတက်ရှိနေကြတော့ခနာကိုကလည်းပြန်ရှော့လိုက်တာပေါ့နော်အစီထုတ်လို့မှုကိုရှော့လိုက်တယ်အဲအဲ့လိုမျိုးပေါ့နော်ဒီမာချာရာဇာကိုတုံးတဲ့အချိန်မှာလည်းဒီဂျယ်တိုက်လိုဟာမျိုးလေးတုံးပေးတင်တယ်အရန်ခရင်လိုဟာမျိုးပြစ်တဲ့ဟာကြီးလိန်ပြီးခုနစားဝတ်ချန်တမမှာအမပြောဖို့ကြံပါပေါ့နော်အဲ့လိုမျိုးပြစ်တဲ့ဟာကြီးမတုံးအောင်တုံးရင်ဒီနှာခေါင်းမှာလာပြီးပုံပြီးပို့ပြီးပိတ်တယ်အဲအဓိကကိုကဒီ flow ကောင်းအောင်ပေါ့နော်ဒီချွတ်ပေါက်တရားနဲ့အပြင်ကိုထွက်သွားအောင်အားပေးရမှာအဲ့လိုမျိုးမာချာရာဇာအပြစ်ကြီးတုံးလို့မရအောင်ခရင်တိုက်မတုံးနဲ့ပေါ့ whitening skin ဆိုရင်ဂျယ်တိုက်လိုဟာမျိုးလေးတုံးပေးပါဟုတ်ကဲ့အဲ့ဆိုဒီဖြစ်နေအစီအရတော့ရော့သွားမှာပဲဟုတ်ကဲ့ပါအမလေးပိုင်စိုးနောက်တစ်ခုကကျတော့ဒီခနာကိုကဒီစားသုံးမှုပေါ့အစီစားသုံးမှုများရင်လည်းမျက်နှာလည်းပူထုံးမှာပဲကြောင်းကြော်လို့ပါနော်အဲ့ဒါအစီအဲ့ဒီရှော့စားပြီးပါဟုတ်အဲ့ဆိုရင်နောက်တစ်ယောက်မေးထားတာကမြက်ဆန်ဒီမောင်ဆိုတဲ့အကောင့်ပိုင်ရှင်ပါခေတ္တပြုံမေကမမများအားလုံးနဲ့ဆရာမမင်္ဂလာပါရှင်တဲ့အဲ့ဒီမမလေးကနှာခေါင်းမှာအစီဘူးတသိလေးပေါက်နေပါတယ်တဲ့စာဝတ်ချန်လိုမျိုးလည်းရှိနေတယ်တဲ့ဒီတော့မျက်နှာတက်ဒီဆက်ပြပေါ့နော်ဒါဒီလိုမျိုးနဲ့တက်လည်းမပြောက်သွားပါဘူးတဲ့နောက်ပြီးအဲ့စာဝတ်ချန်ကတ်တယ်ပေါ့နော်တိတ်လေးနဲ့လည်းကတ်တာတဲ့ခဏပဲရတယ်ပျောက်ခင်းအောင်ဘယ်လိုလုပ်ရမလဲဆိုတော့အကြံပေးပေးပါအောင်ရှင်တဲ့ခုနကလည်းပြောခဲ့ပြီးသွားပေါ့နော်ဒီစာဝတ်ချန်နဲ့ပတ်သက်ပြီးကလင်းစီကောင်းကောင်းလုပ်ခုနကပြောရင်နောက်ကဆလီဆလီအစစ်ပါတယ်ဒီမျက်နှာတက်လေးကိုသုံးပေးပြီးရင်တပတ်ကို2ကြိမ်စကရပ်လုပ်ပြီးတပတ်စကရပ်လုပ်နိုင်ဘူးဆိုရင် brush လေးနဲ့တန့်စင်ပေးပေါ့အဲ့လိုမျိုးတန့်စင်ပြီးသွားရင်ရေခဲအေးလေးနဲ့ပြန်ကတ်ပေးအဲ့ဆိုရင်တစ်ပြေးနဲ့ချေးပေါက်လေးပြန်ကျင်းသွားမယ်စာဝတ်ချန်ထပ်မဖြစ်တော့ဘူးဖြစ်တော့ဟုတ်ကဲ့ salicylic acid ကကြတော့ဒီစာဝတ်ချန်ပဲဖြစ်ဖြစ်ဝတ်ချန်ပေါက်တဲ့သူတွေအတွက်အသုံးသင့်တဲ့ပေါင်တူစီအကွာတော့အိမ်မှာလုပ်ကြည့်ပါမတက်တာဘူးဆိုရင်တော့ဒီဆေးကန်းတွေမှာသွားပြီးတော့ကမ်မီကယ်ပြီးလို့ဟာမျိုးလုပ်လိုက်ရင်တော့နည်းနည်းတော့တက်တာပဲဟုတ်ကဲ့တော့ကြည့်ပြီးတော့အဲ့ဒါမှာ salicylic acid ပါတာကိုမေးပြီးတော့ဟုတ်တယ်ဟုတ်ကဲ့ဝယ်သုံးလို့ရတယ်ဟုတ်ဟုတ်ဟုတ်ကဲ့ကဲနောက်ထပ်မေးခွန်းတစ်ခုပါနေစဉ်ဆိုတဲ့ကောင်းပိုင်ရှင်ပါညီမလေးဝေးရတဲ့ဟုတ်ကဲ့ပါကိုဝေးရတဲ့အခုကမျိုးသမီးရတဲ့အရန်လာကျင်တာတဲ့သူ့ရဲ့မျက်နှာကိုတဲ့ဂရုစိုက်ပြီးတော့တပတ်ကိုနှစ်ခါလောက်ဆက်ခရက်လည်းလုပ်ပါတယ်တဲ့ဒါပေမဲ့သူ့မျက်နှာမှာပေါ့နော်အခုဆိုလို့ရှိရင်ရှားနာဘူးလေးပေါက်နေတယ်တဲ့အဲ့ဒါဘယ်လိုမျိုးဖြစ်တာလဲပေါ့နော်သူကညာဘက်ဆိုလို့ရှိရင်လည်းမျက်နှာသေးအိတ်တဲ့ skin care အရန်လုပ်တယ်တဲ့ဘာဖြစ်တာလဲသိချင်တယ်တဲ့ဘယ်လိုလုပ်ရမလဲတဲ့အဲ့လိုမျိုးဘူးတွေထွက်လာအောင်ပေါ့နော်စားရှည်သွားရဆိုလို့ရှိရင်တောက်မှတ်ပါတယ်သမီးလေးမိမေကရန်လာကျင်လို့ပါတယ်ကျေးဇူးတင်ပါတယ်မလေးဟွာချစ်တာချစ်တာဆိုတာလေအားကြောင့်ဟုတ်ကဲ့အခုမိမကိုချစ်တာသူ skin care လုံးရတာနဲ့ဒီအဖုထွက်တယ်ဆိုရင်တော့ဖြစ်နိုင်တာတော့ allergy ကြောင့်ဖြစ်နိုင်တယ်ပေါ့သူတုံးတဲ့
ပစ္စည်းတစ်ခုခုမတည့်တာရှိနိုင်တယ်အဲ့ဒါကြောင့်ကိုလေ့လာအောင်ပါဘောနော်သူဒီဒီအဖို့လေးမထွက်ခင်မှာအရင်ဆုံးဘာတုံးခဲ့မိလဲဘာငါပြောင်းတုံးခဲ့မိလဲမိတ်ကပ်ပဲဖြစ်ဖြစ်ဒီ facial form ပဲဖြစ်ဖြစ်တစ်ခုခုမတည့်အောင်ယူစင်အစီဘူးလေးရထားတတ်တယ်နောက်တစ်ခါသူသူ့ရဲ့အသားရေကွာအစီပြန်တဲ့အသားရေဆိုလဲအစီဘူးကဖြစ်မှာပဲဘောနော်အဲခုနလိုမျိုး mask လေးဟိုပါဘော subscribe လုပ်ပြီးတပတ်ကိုနှစ်ကြိမ်လောက် subscribe လုပ်ပြီးအဲ breast လေးနဲ့တိုက်ပြင်းဒီအစီဘူးလေးကပြန်ပါသွားတတ်တယ်တဖြည်းဖြည်းနဲ့တုံနာလေးပါတုံးနဲ့တဖြည်းဖြည်းနဲ့မျက်နှာလေးကပြန်ပြီးချက်လာတတ်တယ်ဟုတ်ဟုတ်အဲနောက်တစ်ခါကျတော့ညှစ်လို့ရရင်လည်းနည်းနည်းလေးညှစ်ပေးလိုက်ပေါ့အဲအတန်လေးနဲ့ဖောက်ပြီးညှစ်ပေးလိုက်အဲဆိုမြ мян လေးထွက်သွားတဲ့အစီဘူးလေးပေါသွားရင်ပေါ့နော်နောက်တစ်ခါကျတော့အစားအသောက်ကိုခူးဆိုင်ပေးရမယ်အစားအသောက်မှာခုနအစီစိမ့်လေးနှုတ်ထွက်ပစ္စည်းပါလေးရှောင်ပေးပေါ့ဟုတ်ဟုတ်ဟုတ်ကဲ့နောက်ထပ်တစ်ခုကတော့အမယာနန်းမောင်ဆိုတဲ့အကောင်ပါအားလုံးပဲမင်္ဂလာပါရှင်တဲ့သူကဒီမျက်နှာကိုဆိုင်မာသွားဆေးရပါတော့ဆိုင်မာမျက်နှာဆေးပြီးပြီးချင်းမျက်နှာကအရန်နေလာတတ်ပါတယ်တဲ့နှစ်ရကြာရင်တော့ပျောက်သွားတယ်အဲ့ဒါပါဖြစ်တာပါလေတဲ့ဘဲဆိုင်မာပဲဆေးဆေးဘာဆေးပဲတုံတုံအဲ့လိုဖြစ်ပါတယ်တဲ့အဲအိမ်မဆင်းရင်တော့ဘာမှမဖြစ်ပေမဲ့ဆိုင်မာဆင်းရင်တော့အမြဲအဲ့လိုဖြစ်ပါတယ်အဲ့တော့ကိုယ့်အနေကိုပေါ့နော်အိမ်မစနစ်တကျဆေးကျင်တဲ့အတွက်ဆေးနည်းအဆင့်လေးတွေပြပြပေးပါတဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲပြောရနားထောင်ကြည့်ရတော့သူက sensitive skin ပုံစံမျိုးဖြစ်နေရေပေါ့အထီးမခံအောင်ပေါ့အထီးမခံအောင်အဲ့ဟာမျိုးကြတော့ဒီ facial treatment တွေတော်လို့လက်ရှင်ကအရန်ကြည့်ဆိုင်ရတယ်အာသူတို့တုံးတဲ့ပစ္စည်းနဲ့မတည့်အောင်မျိုးဖြစ်နိုင်တယ်အဲခုန sensitive skin ဆိုတဲ့အတွက်ကြောင့် skin sensitive skin အတွက်ထုတ်ထားတဲ့ cleanser မျိုးကိုဝယ်တော့အာတနည်းအားဖြင့်ဒီရှားဆောင်လက်ပတ်အဲ green tea အဲ့လိုမျက်နှာကိုအေးစေတဲ့အရာလေး ingredient ပေါ့သူ ingredient ကိုကြည်လိုက်အဲ့ဒါလေးပါတယ်ဆိုအဲ့မျိုးဟာလေးရွေးချယ်ပြီးသုံးတဲ့ဒီ sensitive skin အတွက်ပေါ့နော်နောက်တစ်ခါကျတော့ဒီဆေးကန်းတွေပါရေးသွားမယ်နော်အပြင်က beauty salon တွေသွားမယ်ဆိုရင်လည်းကိုယ် subscribe ကိုအရင်ကြီးမလုပ်ပေးဖို့တခြားကြောင့် subscribe နဲ့မတည့်အရင်ကြီးတိုက်လိုက်တဲ့ချိန်မှာမျက်နှာအသားရေရဲပြီးပါသွားအဲ့ဟိုအဲ့လိုမျိုးအသားရေပါသွားပြီးရင်သူကဘာဖြစ်တာလဲဆိုရဲပြီးရင်မဲတတ်တယ်မျက်နှာကြီးမဲသွားတတ်တယ်လောင်သွားတဲ့သဘောပေါ့အဲ့လိုမျိုးဆိုအရင်ကြီးဆိုင်ရမှာပေါ့ဟုတ်ကဲ့ဒီတော့ sensitive skin ပေါ့နော်ဟုတ်တယ်ဟုတ်တယ်ခုနလိုပစ္စည်းလေးအေလိုဗာရာလိုဟာမျိုးရှားဆောင်လက်ပတ်လေးသုံးပြီးရင်ဒီ sensitive skin တက်တာသွားလိမ့်မယ်နောက်တစ်ခုကကြတော့သူကကြောက်အထိကိမခံဖြစ်သွားပြီဆိုရင်လည်းဂူယူဆိုင်ရတယ်။ဒီမျိုးဆိုရင်ဘာလို့ဆိုနောက်ပိုင်းကျရင်နေအောင်မခံနိုင်တော့တာမျိုးဖြစ်တတ်တယ်။အဲ့လိုမဲရဲသွားပြီးနေကြောင်တော့လောင်သွားနိုင်တယ်။အရေပြားပါတဲ့အတွက်ကြောင့်ဟုတ်။ဒီတချို့ဆိုင်တွေအားလုံးတော့မဟုတ်တချို့ဆိုင်တွေမြင်ဘူးတာလေလက်သေးတွေနဲ့ကုတ်ပြီးတော့ဟုတ်တယ်ဟုတ်တယ်။အရင် skin care ဟိုလေဟိုသူတို့ကမျက်နှာတစ်ပေးရပဲဒါပေမဲ့လက်သေးတွေသုံးတယ်။သုံးတဲ့ခါကျတော့အဲ့လိုမြင်ဘူးတယ်တချို့ပါမှလေအိဆန်းထွက်လာလို့လက်သေးရနီနီလေးဆင်းနေတယ်။အဲ့လိုမျိုးကြတာဒေးတော်တော်လေးကို skin care နဲ့ပတ်သက်ပြီးတော့ဖြစ်တင်တာပေါ့။လေလေတတိထားခုနကအရင်ကောက်ချော်ရခွန်းနဲ့နော်ခေါင်းချော်ရေးထည့်ပြီးချော်ရခွန်းနဲ့ပြီးသွားလို့ရှိရင်မျက်နှာတက်တဲ့ပစ္စည်းထည့်တဲ့ခွန်းနဲ့တစ်ခွန်းထည့်သုံးတာလေအန်ကယ်ရှိနော်အဆိုးဆိုရင်ဒီဖို့ကိုပဲခဏခဏပြန်သုံးတာဟိုလူလည်းသုံးတယ်ဒီလူလည်းသုံးတယ်အဲ့ခါကျတော့တယောက်စီကပူတာတယောက်စီကူသွားတယ်အခုကတော့သူကအရေပြားပါသွားခဲ့ပေါ့ပါသွားခဲ့ရင်လည်းစိတ်မပူနဲ့ကိုကတော့ skin ခဏ cleansing မှန်မှန်လေးလုပ်ပြီးသွားရင် moisturizer လေးကိုနိုင်နိုင်လေးလင်းပြီးနောက်အပြင်သွားရင်အရေပြားပါတဲ့အတွက်ကြောင့်နေရောင်ကခရင်လေးကိုလေးရမယ်အဲအဲ့လိုမျိုးလင်းပြီးရင်သူအရေပြားပုံမှန်ကိုပြန်ဖြစ်လာလိမ့်မယ်ဟုတ်ဟုတ်ကဲအဲ့ဆိုရင်နောက်တစ်ယောက်ကမေးထားတာကဆရာမရမင်းတန်စာကျော်ဆိုတဲ့အကောင်ပေါ့နော်ခေတ္တပြုံမေးမမမများအားလုံးမင်္ဂလာပါရှင်တဲ့မင်္ဂလာပါမေးခွန်းလေးကိုကြော်မသွားပဲနဲ့တဲ့ဆရာမကိုမေးပေးပါနော်တဲ့စိတ်ချပါရှင်ပြီးတော့ညီမရဲ့မျက်နှာကနေလောင်ထားလို့တဲ့အခုဆိုင်ရအမညွန်တဲ့ night cream ကိုလိမ့်နေရတယ်ပေါ့နော်ပြီးတော့ညဘက် night cream လိမ့်တဲ့အခါတိုင်းမှာဆိုရင်ညတိုင်းလိမ့်တင်သလားဒါမှမဟုတ်လေတစ်ရက်ချားနှစ်ရက်ချားတစ်ခါလောက်လိမ့်ရောတဲ့အကျိုးသက်ရောက်မှုရှိလားဆိုတာသိချင်ပါတယ်ကျေးဇူးပြု၍မေးပေးပါနော်မမအားလုံးအရင်လာနေပါလေရှင်ကျေးဇူးများတင်ပါတယ်ကျေနပ်တော့အဲသူပြောတာတော့နေလောင်ထားရပေါ့နေလောင်ထားရဆိုတဲ့အတွက်ကြောင့်နောက်တစ်ခေါက်ထပ်ပြီးတော့လောင်လို့လည်းအဆင်မပြေအဲ့တော့ဘာလို့ရမလဲဆိုဆန်စကရင်ပဲနေအောင်ကောင်းရင်အမြဲတမ်းလိမ့်ပြီးအဲ့ဆိုရင်နောက်ထပ်ပိုမဆိုးလာတော့ဘူးပေါ့အဲအခုနေလောင်သွားပြီဆိုရင်မျက်နှာညညညစ်လေးဖြစ်နေလိမ့်မယ်ဘာလေးလုပ်ပြီးလို့ရရဆိုရင် subscribe လုပ်ပြီး subscribe လုပ်ပြီးအဲ့ဆိုရင်မျက်နှာတွေကပြန်ပြီးတော့ကြည်လာလိမ့်မယ်ပေါ့နော်အဲဒီစိတ်ကန်းဒီမှာကြောင့်လေးစားရပါရင်လည်းမျက်နှာကိုဟိုပိုပြီးဆက်အစ်တလေးထွက်လာအောင်လှုပ်ဆော်ပေးရင်တော့မျက်နှာမြန်မြန်ဖြူတာပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရတယ်အဲနောက်တစ်ခါကျတော့သူကခရင်သုံးတယ်ပေါ့ whitening cream whitening cream ကသူဘာမျိုးစားသုံးတာလဲသူ့မှာပါတဲ့ ingredient ကအရန်ပြင်းလားမပြင်းလားပေါ့မူတည်ရယ်ပေါ့နော်သူကတခါလေးလိမ့်လိုက်ုံနဲ့ဒီချိန်လေးလိမ့်လိုက်ုံနဲ့မျက်နှာတော်တော်ဖြူသွားပြီဆိုရင်ဒါကတေးကြတယ် whitening ingredient အများကြီးပါတယ်အဲ့လိုမျိုးဆိုရင်နေ့တိုင်းမသုံးသင့်ဘူးမျက်နှာကိုသူကစားရတဲ့ပုံစံမျိုးပေါ့နော်အဲ့ခါကျတော့သူကြောက်သုံးရက်တက်ခါတော့အဲ့လောက်မှပဲသုံးသင့်တယ် whitening cream ဒါပေမဲ့သူသုံးတဲ့ဟာကပုံမှန်ပဲပုံမှန် night cream ပဲဆိုရင်တော့နေ့တိုင်းလိမ့်ပေးလို့ရတယ်ဟုတ်ဟုတ်ကဲ့ကဲတော်တော်လေးဆုံးသွားရင်နော်ဟိုပြောပြောရမယ်ဆိုလို့ရှိရင်မေကောမဖြစ်ပေးရဲ့တချို့ပြည်သက်တွေလည်းအစိမ်းကောင်းမဖြစ်ပါနဲ့ဒါအားလုံးနဲ့ပါဝင်အောင်ပေါ့နော်ဒီနေ့ကောင်းစဉ်လေးမှလည်းဒါ match ဖြစ်အောင်
周三比较疲惫多啊，晚上嘛来打多少疲惫多啊？喏，因为晚上你多啊，是因为哥们里嘛变疲惫嘛。哦，对啊，上班也多啊，刚完。第二的，大家也的，大家不要那不代表嘞，大家不要的第二波喏，大家表演的没啥子咖哩，就比方说个。阿妈咯，你到到边呀嘛，我老大咯，恁恁做微博咯，好，也个文商部里阿咯，阿妈伊个，个个，古那表咯，阿妈老几老几都咪阿不算咯，但只 expect 个过年有阿咯嘛，喏，阿个明年再当，老比如也还阿妈伊是吧，先 OK 啦，好。对咯，古那表请你阿伊陪陪咯，先嘛，就是阿伊对嘛，就是嘛嘞嘛嘞，好。天天嘛，先嘛恁做这事情阿咪都新年的，啊，为了人生阿东阿个，年纪里先陪他啦，虽然生阿不他妈他妈是的，个个 cherry fashion 衫阿咪去买。先不论你的老板哩，先免被他来接受突发的新闻嘞。OK 吧，要今天这道人呢，老板呢不得得张牙哩个，不得得得不孬，就细细呢，等下路比多话呗。那片马思路先来，先问啥子没张牙不孬。OK， 就肯定表明东阳那边那个有嘛话先。OK 吧，只要不得得你那不孬，肯定表明的讨论到张牙那边来嘞，有继续进来，那边肯定表明 page 过来，我们要表里拉进来，所以呢 ，Facebook page 是吧嘞 ？www.facebook.com/womantowoman จะอามาทีวีโฟร์เว็บใช่ป่ะเลยวันยาวพี่เอาลีลาไหนมาเลยวิบแอนเจมส์อยู่ไหนมาเลยใช่เดี๋ยวทีนี้ซีซั่นนี้ไปตัดดีนี่เนี่ยเลยจะเนี่ยทำไมลุ้นที่มาเลยมันจะเป็นใจเลยไปตัดดีจะเอาข้าวส่งเจ้าอย่างนี้เปลี่ยนลาบเอาไหมเดี๋ยวทีนี้ซีซั่นนี้ไปตัดดีอารมณ์น่าสนใจป่ะเลยใช่บ๊ายบาย